UK Master Facebook နဲ့ YouTube channel ကနေကြိုးဆိုပါတယ်ကျွန်တော်တို့ဥရောပဘောလုံးယာတီကြီးတစ်ခုစတင်ဖို့ရှိတဲ့အချိန်မှာအခုလောလောဆယ်မှာယာတီအကျိုးနောက်ဆုံးခြေဆံပွဲတွေအပြင်ယာတီသစ်အတွက်ပြင်ဆင်တဲ့နောက်ဆုံးစူပါကပ်ပွဲပေါ့ဆိုတော့ဘောလုံးယာတီတစ်ခုစရင်သက်ဆိုင်ရာလိပြိုင်ပွဲတွေမှာပြီးခဲ့နှစ်ကအမှတ်ပေးချန်ပီယံနဲ့ဒါဒိုမက်စတစ်ဖလားပြိုင်ပွဲတွေကဒါစူဖလားချန်ပီယံနှစ်သင်းတို့ရဲ့ယာတီအကျိုးနောက်
ပြင်သစ်စပိန်ကတော့ different ပြသူတို့ကပြိုင်ပွဲပုံစံလုပ်ပြီးတော့တခြားတခြားသောပြိုင်ပွဲတွေကိုကြည့်ရင်ပြင်သစ်မှာဆိုပြင်သစ်စူပါကပ်ရှိတယ်တစ်ဖက်ကလည်းပေါ်တူဂီရှိမယ်တခြားတခြားသောထိပ်တန်းပြိုင်ပွဲတွေရှိတယ်ဆိုတော့စူပါကပ်ပြိုင်ပွဲတွေကတော့တကယ်ကိုစိတ်ဝင်စားစရာနဲ့နောက်ဆုံးပြီးသွားခဲ့လို့ရာသီသစ်အတွက် ready ဖြစ်သွားပြီလို့ပြောလို့ရပါတယ်ဆိုတော့စူပါကပ်ပြိုင်ပွဲတွေကရာသီအချိုရဲ့နောက်ဆုံးပွဲပေါ့ဗျာကျွန်တော်ရာသီအချိုကနွေရာသီမှာအေရှားမှာလာကန်နေဥရောပမှာကန်နေမြောက်အမေရိကမှာကန်နေအဓိကတော့မြောက်အမေရိကနဲ့အာရှကိုလာကြတာပေါ့ဗျာအဲ့ပွဲတွေအားလုံးပြီးသွားတဲ့အချိန်မှာအခုတော့ကျွန်တော်တို့ဘောလုံးရာသီရဲ့နောက်ဆုံးပွဲဖြစ်တဲ့စူပါကပ်ပေါ့ဆိုတော့စူပါကပ်ပြိုင်ပွဲမှာကျွန်တော်တို့အားလုံးကြည့်ရင်ခုတနေ့ကစပြီးတော့ကြည့်ရင်ကျွန်တော်တို့စနေနေ့တုန်းကလစ်ဗာပူးအသင်းနဲ့မန်ချက်စတာစီးတီးတို့ရဲ့ community တိုင်းလူပွဲဖြစ်တယ်ဒီ community တိုင်းလူပွဲကတော့ထုံးစံတိုင်းလစ်ဗာပူးအသင်းကလည်းလက်ရှိမှာတကယ်ကိုခြေစွမ်းထက်တဲ့အသင်းမန်ချက်စတာစီးတီးကလည်းတကယ်ကိုကောင်းတယ်မနေ့က FA Cup Champion နဲ့ Premier League Champion တို့ထိပ်တိုက်တွေ့ကြတယ်လီဗာပူးက FA Cup မှာချန်ပီယံဖြစ်တာပေမဲ့ community တိုင်းမှာသူတို့မရခဲ့တာ2006တည်းက16နှစ်ကြာပြီဒီပြိုင်ပွဲမှာဘုံမဆွဲတာဒါလီဗာပူးဘုံဆွဲတာမန်စီးတီးကတော့ဒါမနစ်ကလက်ဆက်စီးတီးကိုရှုံးတာတယ်သူတို့နှစ်သင်းဝင်ပလေကွင်းမှာမှုတ်ပဲနဲ့လက်ဆက်စီးတီးရဲ့ကင်းပါဝါမှာတွေ့တယ်မန်ချက်စတာစီးတီးက3ဂိုးတကိုးနဲ့ရှုံးသွားပြီးတော့လီဗာပူးချန်ပီယံဖြစ်တယ်လီဗာပူးရဲ့အဓိကတိုက်စစ်မှုတွေဖြစ်တဲ့ဒါဝင်နူးညက်ခြေစွမ်းပြပြီးတော့တကိုးသွင်းနဲ့ပန်နီဒီယအောင်ဆွမ်းဆောင်ပေးသလိုလီဗာပူးဘက်ကထရန်ကဦးဆောင်ကိုတွင်ပြီးတော့မှမန်ချက်စတာစီးတီးကဂျူလီယန်အေဗာရက်စ်ခြေပါကိုတွင်တယ်ဒါပေမဲ့ပွဲပီကန်ဒီမှာဆာလာပန်နီဒီနဲ့လူစားဝင်လာတဲ့ဒါဝင်နူးညက်ကခေါင်းတိုက်လို့ 3-1 နဲ့နိုင်သွားလို့လီဗာပူးက FA Community Shield ပြိုင်ပွဲမှာ16ကြိမ်မြောက်ဘိုးဆွဲတယ်။ဒါအောင်မြင်ဆုံးကတော့ Manchester United ဖြစ်ပြီးတော့21ကြိမ်မြောက်ဘိုးဆွဲထားတယ်။တခါပြင်သစ်ဘက်ကိုကြည့်တဲ့အခါမှာ Paris Saint-Germain အသင်းကမနေ့ကဖလားချန်ပီယံ Nantes နဲ့ကန်ရတယ်။ဆိုတော့ PSG ကလည်းလက်ရှိမှာနီးပြတဲ့နဲ့စိတ်တလူတဲ့နဲ့အပြောင်းလဲတွေအများကြီးလုပ်ထားတယ်။ဒီလက်ရှိနီးပြတဲ့ Christopher Gilty ဆိုရင်သူ့အသင်းကို formation ကအစပြောင်းတာ။အရင်တုန်းက 4-3-3 ကစားတဲ့ formation ကနေသူ့လက်ထက်မှာခံစစ်3ယောက်ခင်ပပေး Ramos နဲ့ Marquinhos ကစားပြီးတော့မှတောင်မန်ကအဓိကကစားမတွေဖြစ်ကြတဲ့ Nuno Mendes တို့ Hakimi တို့နဲ့ကွင်းလယ်မှာ Vitinha နဲ့ Varane ပါတဲ့တိုက်စစ်မှာတော့ Mbappe မပါတဲ့အတွက်ကြောင့်သူတို့ဘက်ကအပြောင်းလဲနေတဲ့ Sarabia ရဲ့ Messi ရဲ့ Neymar ရဲ့ကစားတဲ့ PSG ကခြေစွမ်းပြတယ်ဒီနေရာမှာ PSG ကမနစ်ကတဲ့ပူတိုးတက်လာတယ်မနစ်ကတဲ့ပူတင်းဆန်လာတယ်ကစားပုံပူကောင်းတဲ့ခန်းစစ်ချစ်လက်တဲ့ဂိုမာဂျန်လူဂျီဒူနာရူမာလက်စွမ်းပြတဲ့အပိုင်းနှစ်ပိုင်းပါခဲ့ပေမဲ့ခီလန်အမ်ဘပ်ပေမပါတဲ့တိုက်စစ်မှာ Messi ကိုသွင်းတယ် Neymar နှစ်ကိုသွင်းပြီးတော့ဝါယင်နောက်ခံလူဆာဂျူရာမော့စ်လည်းတကိုသွင်းတယ်ဆိုတော့ PSG က Nons ကို၄ဂိုးပြတ်နေနိုင်တယ်အဲ့ပွဲဟာ PSG အတွက်ရောနီးပြတဲ့အတွက်ပုံစံတဲ့ formation အစ်စ်နဲ့ Neymar Messi ရဲ့အကောင်းဆုံးပုံစံမျိုးကိုတွေ့ရလို့ Messi ဆိုဒီနေ့ပွဲမှာတိုက်စစ်အထောင်တိုက်စစ်မှုဆိုပေမဲ့တကယ်ကြောင့်သူကနောက်ကိုစဉ်းစားပြီးတော့ Neymar နဲ့အတွဲစိတ်လေးတွေကတော်တော်လေးကြည်ကောင်းခဲ့သလိုပွဲကတော့ PSG က dominate လုပ်ပြီး၄ဂိုးပြတ်နေနိုင်လို့ပြင်သစ် super flyer ကို၁၇ချိန်မြောက်ရတယ်။ Leo Messi အတွက်တော့သူ့ကစားမပွား52ချိန်မြောက် supply ရခဲ့ပြီးတော့အဲ့ပွဲရဲ့အကောင်းဆုံး ball မစုကိုရတယ်။တခါ Bayern တို့ကစားတဲ့ super cup ပေါ့ German super cup မှာ Bayern Munich နဲ့ RB Leipzig တို့ကစားတယ်။ Bayern Munich ကလည်းအမှန်တိုင်းပြောရင် German super cup ကပြင်းစရာတောင်ကောင်းလာပြီ။ DFL လို့ခေါ်တဲ့ German super cup ကိုဒါ RB Leipzig နဲ့ကန်တဲ့ခါမှာ Bayern Munich ကတဖက်တက်ကိုဒီပြိုင်ပွဲမှာဘိုးဆွဲလာတာနောက်ဆုံး10နှစ်စတိုက်ရှိပြီဆိုတော့သူတို့နောက်ဆုံးမတိုင်ခင်ဘိုးဆွဲတာက2012မှာဘရစ်ရှ်ဒော့မှာနှစ်ကြိမ်ဘိုးဆွဲတယ်အဲ့ရနောက်ပိုင်းမှာ2012နောက်ပိုင်းတွေကဘိုင်မြူနစ်ကဇက်တိုက်ဘိုးဆွဲခဲ့တယ်နောက်ဆုံး6နှစ်မှာဘရစ်ရှ်ဒော့မှာကို3ကြိမ်ဘိုးဆွဲပြီးတော့ဒီချိန် RB Leipzig ကိုသူတို့ဘက်က9-3 ခုနဲ့နိုင်တယ်ဒီဘက်မှာဆိုရင်ဒီယာဒီမာမဒီလေဗန်ဒေါစကီနေရာမှာပါဝင်တဲ့ဆာဒီယိုမာနေခြေစွမ်းပြတယ်မူဆီလဲလာရဲ့ချာ့ချ်ကနေပရီရဲ့ဘင်ဂျမင်ဖာဖတ်ရဲ့လီရိုက်စာနေရဲ့ဆိုတော့မာနေအတွက်လည်းပြိုင်ပွဲတစ်နိုင်ငံတစ်မှာခြေစွမ်းပြပြီးဆူပလိုက်ရခဲ့လို့ဘိုင်ယန်ကတော့အဲ့ပြိုင်ပွဲမှာ10ချိန်ဇက်တိုက်
ပိုးဆွဲနိုင်ခဲ့ပြီးတော့လုံးဝကိုတစ်ဖက်သက်ဆန်သည်ပိုးဆွဲသွားတယ်တစ်ချိန်တည်းမှာပဲဥရောပထဲမှာဆိုရင် PSV ဆိုရင် IS ကို5ဂိုး3ဂိုးပဲနိုင်တယ် PSV ကလည်းဒါမနစ်ကမှတ်ပြီးချန်ပီယံ IS ကိုတကယ်ကိုခြေစွမ်းပြတယ် IS မှာဆိုရင် Steven Bellwin ပေါ့ Anthony ရဲ့ဘဝင်ရဲ့ဂိုးသွင်းခဲ့ပေမဲ့ PSV ကနိုင်သွားတယ်ဒါအခုဆိုရင်ဥရောပထိပ်တန်းကစားသမားတွေလိုက်နေတဲ့ကပူဆိုတဲ့ကစားသမားခြေစွမ်းပြခဲ့သလို PSG ကနေထွက်ပြီးတော့မှ PSV ကိုရောက်သွားတဲ့ဦးနိုင်ဆန်မူနောင်မှဂိုးသွင်းခဲ့ပြီးတော့ PSV အသင်းက IS ကို5ဂိုး3ဂိုးနဲ့နိုင်ပြီးတော့ချန်ပီယံဖြစ်သွားတယ်တစ်ချိန်တည်းမှာပဲပေါ်တူဂီဘက်ကိုကြည့်တဲ့အခါမှာလဲပေါ်တူဂီဘက်မှာလဲပေါ်တူအသင်းကထိုဒီလာဆိုတဲ့အသင်းကို3ဂိုးပြန့်နေနိုင်တယ်ပေါ်တူဂီစူပါဖလားမှာပေါ်တူအသင်းကလဲချန်ပီယံဖြစ်တယ်ဒီနေရာမှာထရီမီ2ဂိုးသွင်းပြီးတော့ Everlison ဂိုးသွင်းတယ်ထရီမီဆိုရင်လဲအခုပေါ်တူရဲ့အဓိကကစားသမားဖြစ်သူ Everlison ဆိုရင်ဥရောပကလပ်ဒီလိုက်နေတဲ့ကစားမပေါ်တူကတော့မှတန်း80လောက်သတ်မှတ်ထားတဲ့ကစားမဖြစ်တဲ့ပေါ်တူကလည်းဒါဖက်ပီရိုအတွက်နောက်ထပ်ဆူပလာတစ်ခုရတယ်ဆိုတော့ယောပထိတ်တန်းလည်းမှာပရီးမီးယားလီဂ်ပြီးသွားတယ်အီတလီနဲ့စပိန်ကလွဲပြီးတော့ပြင်သစ်ပြီးတယ်ဘွန်ဒက်စ်လီဂါပြီးတယ်ပြီးတော့မှပေါ်တူဂီတို့တခြားသောဒတ်တို့ပြီးသွားတယ်ဆိုတော့ကျွန်တော်တို့စဉ်းစားတာပေါ့ဟာဆိုရင်စပိန်နဲ့အီတလီကိုကြည့်တဲ့အခါမှာစပိန်ကကြတော့ဒီလိုပုံစံမဟုတ်ဘူးကျွန်တော်တို့ဆူပါကပ်ပေါ့ဗျာစပိန်ကဆူပါကပ်ပုံစံမျိုးလုပ်တယ်ဆိုတော့အဓိကကကိုပါဒရီချန်ပီယံရဲ့ကိုပါဒရီဒုတိယရဲ့လာလီဂါချန်ပီယံရဲ့လာလီဂါဒုတိယရဲ့စပိန်ကဒီလိုစူပါကပ်ပြိုင်ပွဲကိုနောက်ဆုံး3နှစ်ဆက်တိုက်လှုပ်လာခဲ့တယ်အရင်တော့ကတော့အမှတ်ပေးပလားနဲ့ကိုပါဒရီရတဲ့နှစ်သင်းတွေ့ပေမဲ့အခုနောက်ပိုင်းမှာဆော်ဒီနိုင်ငံမှာကျင်းပပြီးတော့ပြိုင်ပွဲပုံစံ semi final ကဆက်လုပ်တဲ့အခါမှာချန်ပီယံအတွက်ရွေးတယ်ဆိုတော့ Real Madrid က2ကြိမ်တီကိုကဒီကြိမ်ချန်ပီယံဖြစ်တာတယ်ဒါအခုဒီနှစ်ကတော့ဒါဒီပြိုင်ပွဲကို January ကျမှကျင်းပမယ်အခုလောလောဆယ်မဲခွဲမှုရလာလီဂါချန်ပီယံ Real Madrid အသင်းကကိုပါဒရီမှာဒုတိယရတဲ့ Valencia နဲ့တွေ့ပြီးတော့လာလီဂါမှာဒုတိယရတဲ့ Barcelona အသင်းကကိုပါဒရီချန်ပီယံ Real Betis နဲ့တွေ့ရမယ်ဆိုတော့ဘာဆိုနာနဲ့ရီမက်ဒရစ်ဖိုင်နယ်မှာတွေ့ကောင်းတွေ့နိုင်တယ်ဒါကတော့စပိန်ဆူပါဖလားပြိုင်ပွဲကိုဆော်ဒီအာရေဗျာနိုင်ငံမှာလုပ်မယ်တခါအီတလီဘက်ကိုကြည့်တဲ့အခါမှာလည်းအီတလီဆူပါဖလားကလည်းဆိုဒီမှာပဲလုပ်မယ်ဒီပွဲကလည်းဇန်နဝါရီမှာပဲလုပ်ပြီးတော့အင်တာမီလန်နဲ့အေစီမီလန်ပေါ့ဆိုတော့အင်တာမီလန်ကအမှတ်ပေးချန်ပီယံမရပေမဲ့ကိုပါအီတလီရတယ်အေစီမီလန်ကအမှတ်ပေးချန်ပီယံရတော့သူတို့နှစ်သင်းထိပ်တိုက်တွေ့ပြီးတော့အီတလီဆူပါဖလားပြိုင်ပွဲကိုဆိုဒီမှာလုပ်မယ်တခါကျွန်တော်တို့ဒီတစ်ခေါက်မှာဥရောပပြိုင်ပွဲရဲ့အမျိုးသမီးယူရိုပီယံပြိုင်ပွဲပေါ့ဥရောပပြိုင်ပွဲရဲ့ယူရို2022အမျိုးသမီးပြိုင်ပွဲကိုအင်္ဂလန်နိုင်ငံမှာကျင်းပတာဒါတင်းငွေနေနေမှာပြီးသွားပြီအရှင်အင်္ဂလန်အသင်းကပြိုင်ပွဲမှာအောင်မြင်ဆုံးဖြစ်တဲ့ဘိုလ်ပွဲရောက်တိုင်းလုံးဝမရှုံးတဲ့ဂျာမနီကို2ဂိုးတကိုးနဲ့အချိန်ပေါ်မှာနိုင်ပြီးချန်ပီယံဖြစ်သွားတယ်အမှန်တမ်းပြောရင်အဲ့ပွဲမှာဂျာမနီကပူကောင်းတယ်ဂျာမနီကချန်စီပူရတယ်ပွဲကိုလည်းဒိုမီနိတ်လုပ်နိုင်ခဲ့ပေမဲ့အင်္ဂလန်ရဲ့တချို့ moment လေးတွေမှာအင်္ဂလန်ရသွားတာကိုကောင်းကောင်းအသုံးချတယ်ဥပမာပထမဂိုးရသွားတဲ့အလုံးဆိုရင်နောက်တန်းကနေတခါတည်းပို့လိုက်တဲ့ခါမှာဂျာမနီခန်စီကျောင်းရဲ့အမားတစ်ချက်လေးကနေဂိုးရသွားလို့အနိုင်ဂိုးသွင်းသွားတဲ့အချိန်ပူသွင်းဂိုးဆိုရင်လေတောင်းကံဘိုးကနေရှုပ်ရှက်ခတ်တဲ့ဂျားတွေကသွင်းသွားတာ over wall မှာဂျာမနီကပူကောင်းခဲ့တယ်ခြေစွမ်းပြတယ်ဒါပေမဲ့အင်္ဂလန်ကဒီသူတို့ final တစ်ချိန်ရှုံးခဲ့ပြီးနောက်ပိုင်းဒါပထမဆုံးအချိန်ဘိုးဆွဲနိုင်ခဲ့သူတို့အမျိုးသားအမျိုးသမီးတမိုင်းတခြား1966ကမ္ဘာဖလားမှာအမျိုးသားကကမ္ဘာဖလားပိုဆွဲပြီးကလေးကအင်္ဂလိပ်နိုင်ငံတိုင်ကံလုံးသူကပထမဆုံးကြီး major super champion ဖြစ်တယ်ဆိုတော့ဂျာမနီကတော့ဒါအမျိုးသမီးပြိုင်ပွဲကို totally dominate လုပ်ထားပြီးတော့ဒီပြိုင်ပွဲမှာ6ကြိမ် champion ဖြစ်ပြီးတော့ဒုတိယကြိမ်တစ်ကြိမ်ပဲရပြီးတော့အင်္ဂလန်ကတော့ဘိုလ်ပွဲကို2ကြိမ်ရှုံးထားပြီးတော့ဒါပထမဆုံးကြိမ်ပိုဆွဲတာဖြစ်တယ်ဆိုတော့အင်္ဂလန်အမျိုးသမီးအတွက်တော့ပိုးဆွဲနိုင်လို့ Serena ဆိုတဲ့အင်္ဂလန်အမျိုးသမီးနီးပြားကလေ2019လုံးကနယ်သာလန်ကိုချန်ပီယံဖြစ်အောင်ရအောင်လုပ်ပြီးခဲ့တဲ့အချိန်မှာနောက်ထပ်တစ်ကြိမ်ချန်ပီယံရတော့ဆိုသူ့အတွက်တော့ဒါ2ကြိမ်ဆက်ချန်ပီယံဖြစ်အောင်ဆွမ်းဆောင်နိုင်ခဲ့တယ်ဆိုတော့ပြီးခဲ့တဲ့နယ်သာလန်ကိုသူကဒိမတ်ကိုနိုင်ပြီးချန်ပီယံဖြစ်ခဲ့ပြီးဒီကြိမ်မှာတော့ဒါအင်္ဂလန်အမျိုးသမီးကိုဆယ်လအတွင်းမှာဂျာမနီကိုနိုင်ပြီးချန်ပီယံဖြစ်ခဲ့တယ်ဆိုတော့ဒါကဥရောပနဲ့မနီးညာကကစားခဲ့တဲ့ပွဲတွေအပါအဝင်စူပါကပ်တွေနဲ့ရာသီအကျိုးနောက်ဆုံးဖလားပြိုင်ပွဲတွေကြောင့်တင်ဆက်ပေးတာပါအားလုံးကျေးဇူးတင်ပါတယ်ရေရိုဘုံအောင်ရမြည်